ဘဝမှာပုံတံပြောင်းလဲခြင်းကိုရောက်ခြင်းရင်စိတ်နှလုံးကိုအသက်ပြင်ဆင်မှာအကျွန်တော်ရဲ့စိတ်နှလုံးကကျွန်တော်တို့ဘဝရဲ့အပြောင်းအလဲအတွက်တော့ချက်နေရတစ်ခုဖြစ်တယ်ဆိုတာကိုမြင်ရတယ်ဒါကြောင့်မကျွန်တော်တို့ကလေစိတ်နှလုံးကိုတန်ဖိုးထားရမယ်စိတ်နှလုံးကကျွန်တော်တို့စဉ်းစားလို့ရတယ်စိတ်နှလုံးကခံစားချက်တွေအလုံးတည်ရှိတဲ့နေရာဖြစ်တယ်နော်စိတ်နှလုံးကကျွန်တော်တို့ရဲ့နော် will ဆိုတဲ့အရာ emotion ဆိုတဲ့အရာ thinking ဆိုတဲ့အရာသုံးခုစလုံးနေရာယူတဲ့နေရာအဲ့တော့အဲ့ထဲကနေပြဒီနေ့မှာ thinking ဆိုတဲ့အပိုင်းဘာတွေကိုကျမတို့စဉ်းစားမလဲဆိုတဲ့အကြောင်းကိုကျမပြောသွားမယ်။ဘာလို့လဲဆိုစိတ်နှလုံးကသိတ်ကိုအရေးကြီးလို့။နောက်ပြီးတော့စိတ်နှလုံးကဖျားကိုချစ်တဲ့အခါမှာလေအဓိကပါဝင်တဲ့အပိုင်းတစ်ခုဖြစ်တယ်။တင်းရဲ့ဘုရားခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနဲ့ချစ်လို့လို့ပြောတဲ့အခါမှာဘုရားသခင်ကကျမတို့ရဲ့ဉာဏ်ဆိုတဲ့ thinking လေးပဲပါတယ်။ဖျားကိုချစ်တဲ့အခါမှာဘုရားသခင်ကကျမတို့ရဲ့ခန္ဓာနဲ့ပဲချစ်စေချင်တာမကဘူးစိတ်နှလုံးကျွမ်းမြညာရှိမြအစွမ်းတတ္တိရှိသမျှအချို့ဘုရားကိုချစ်တဲ့ကြောင့်အစွမ်းတတ္တိနဲ့ပြတယ်အာသူတို့ရဲ့လှုပ်ဆောင်ခြင်းတွေအပြင်ပေးကမ်းခြင်းတွေအပြင်ပြတယ်ဒါပေမဲ့မိတ်ဆွေသိလားကျမတို့ရဲ့နှလုံးသားကျမတို့ရဲ့ညာကလည်းပဲဘုရားကိုချစ်တဲ့အခါမှာပါဝင်တဲ့အဓိကပါဝင်တဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်အသင်းရဲ့စိတ်နှလုံးကကြမ်းမာဖို့လိုတယ်သင်ရဲ့ညာကဖရားရဲ့အလိုတော်အတိုင်းဖြစ်ဖို့လိုတယ်ဖရားသခင်မြင်တယ်လို့ကျမတို့ရဲ့အမြင်တွေကဖြစ်ဖို့လိုတယ်ဒါမှပဲဖရားကိုချစ်တဲ့အခါမှာအပြည့်အဝချစ်နိုင်မှာလူချို့တွေကဒီကျမ်းစာနားမလည်နိုင်ဘူးလို့ပြောတယ်ဟုတ်တယ်ဘာကြောင့်မလို့လဲဆိုတော့သူတို့ဒီကျမ်းစာနားမလည်တာဖရားမြင်တဲ့ရှုထောင့်ကနေမမြင်လို့ဒါခါလေးမှကျမတို့လူအချို့တွေဘာကြောင့်မလို့ဒီလိုဆုံးဖြတ်ချက်ချတာလဲဘာကြောင့်မလို့ဒီအချို့တွေဒီအလုပ်ကိုလုပ်ဖို့ရွေးချယ်တာလဲကျမတို့နားမလည်ဘာလို့လဲဆိုသူ့ရဲ့ရှုထောင့်ကနေကျမတို့မမြင်တတ်လို့ဖရားရဲ့ရှုထောင့်ကနေကျမတို့တွေးတတ်ဖို့သင်ယူရမယ်ဖရားရဲ့ရှုထောင့်ကနေမြင်တတ်ဖို့ရန်အတွက်သင်ယူရမယ်ဒါမှပဲသူပြောတဲ့နှုတ်ကပတ်တော်အားလုံးနားလည်ပြီးသင်ဟာအရာရာ၌ကောင်းစားတဲ့လူဖြစ်လာလိမ့်မယ်အာရံကကဘာဦးအစမှာ तू ကဘာနဲ့သွားလဲဆိုရင်ဖရားရဲ့ဖွင့်ပြခြင်းနယ်ပယ်ရနေသွားတယ် revelation ဆိုရဲနယ်ပယ်ရနေ तू ကရှောက်လန်းတော်သူဖြစ်တယ်အဲဒါမို့အာရံကညံကောင်းတော်သူ तू ကဘလောက်ထိညံကောင်းလဲဆိုကဘာမှာရှိတဲ့တိရိစ္ဆာန်တွေအားလုံးကိုနာမည်မှဲ့နိုင် तू ဟာဘလောက်ထိညံကောင်းလဲဆိုရင်တို့နော်နှစ်ဦးတည်းနဲ့အေဒင်ဥယျာဉ်တစ်ခုလုံးကိုတို့ဟာထိမ့်သိမ်းစောင့်ရှောက်နိုင်အဲ့ဒီအေဒင်ဥယျာဉ်ကြီးကိုလှပအောင်ဖန်တီးနိုင်တဲ့စွမ်းရည်တွေတို့ရဲ့အထဲထဲမှာရှိတယ်။ဘာကြောင့်မို့လို့လဲဆိုတော့ three mind က blessed mind ဖြစ်တယ်။ကောင်းကြီးခံစားရသောစိတ်နှလုံးကောင်းကြီးခံစားရသောအတွေ့ခေါ်ကောင်းကြီးခံစားရသောဉာဏ်ပညာနဲ့ပြည့်စုံသောနေပယ်မှာတို့ကနေထိုင်ကြတယ်အဲဒါမို့တို့ဟာ information ဆိုတဲ့နေပယ်ကနေအသက်မရှင် revelation ဆိုတဲ့နေပယ်ကနေအသက်ရှင်တယ်လူတွေဘာပြောလဲဆိုတဲ့နေရာကနေအသက်မရှင်ဘူးတော့တို့ဟာဖရာသခင်ဘာပြောလဲဆိုတဲ့ revelation ဆိုတဲ့ဖွင့်ပြချက်နေပယ်ကနေတို့ကအသက်ရှင်တယ်ဒါပေမဲ့အာရနဲ့အေဝကကြဆင်းသွားတဲ့အခါမှာတို့ဟာအဲ့ဒီ revelation နေပယ်ကနေပြီးတော့ပျောက်ကွယ်သွားတယ်ဖရာရဲ့ဖွင့်ပြချက်နဲ့ပျောက်ကွယ်သွားတယ်ဖရာနဲ့အဆက်အသွယ်ပြတ်သွားတယ်တနည်းအားဖြင့်ဆိုဖရာအတန်တို့မှာမရှိတော့အဲ့တော့ဘာနဲ့ပဲသွာလာလဲဆိုတော့ information နဲ့ပဲသွာလာအဲ့ဒီ information ကဝန်းနေစရာကအချို့ information တွေကဖျားစရာနေလာတာမဟုတ်ဘူးသူတို့ရဲ့ဖြစ်ချင်းအမှန်မဟုတ်ဘူးလောကကြီးကနေပြီးတော့တင်ပေးလိုက်တဲ့အရာတွေဖြစ်တယ်သူတို့ကြုံလာရတဲ့ခြင်းတွေပေါ်မှာလကောင်းစာရမဏေရဲ့လှိမ့်စားမှုတွေမှာတော့လကောင်းသူတို့တင်ပေးခြင်းခံရတဲ့အချက်တွေဖြစ်နေအဲ့တော့ဒီအချက်တွေကိုအပေါ်မှာယုံကြည်ပြီးတော့လူသားတွေမျိုးဆက်တစ်ခုပြီးတစ်ခုကို lesson ကမ်းကြတယ်သူတို့ရဲ့ဖြစ်ချင်းအမှန်ကတဖေးဖြင်းနဲ့ပြောက်ကွယ်သွားတယ်အဲ့ကျမတို့စဉ်းစားမှုပုံစံတွေကဘာဖြစ်လာလဲဆိုဖျားမြင်တဲ့အမြင်တိုင်းဖျားသခင်တွေးစေခြင်းနဲ့အတွေးခေါ်တိုင်းမဟုတ်တော့ဘဲနဲ့ကျမတို့ရဲ့မြင်တဲ့အမြင်တွေအတွေးတဲ့အတွေးခေါ်တွေကလောကကြီးရဲ့တင်ပေးတဲ့အရာတွေအပေါ်မှာဖြစ်လာယေရှုခရစ်တော်ကျမတို့ကယ်တင်တဲ့အခါမှာဟုတ်တယ်ကျမတို့ငရေကနေပဲကယ်တင်နေဆိုရင်တော့ကျမတို့ရဲ့ခန္ဓာနဲ့ကျမတို့ရဲ့စိတ်ဟာကယ်တင်ခြင်းခံစားမှာမဟုတ်ဒီမြေကြီးမှာကျမတို့အသက်ရှင်တဲ့အခါမှာငရေလိုပဲခံစားနေရအောင်မယ်ဒါမဲ့ဖေယေရှုခရစ်တော်ဖေယကျမတို့ကိုခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကိုကယ်တင်တယ်။ဒါကြောင့်မလို့ကျမတို့စိတ်နှလုံးဟာခရစ်တော်နဲ့အတူတူရှင်သန်နိုင်တဲ့စိတ်နှလုံးဖြစ်လာတယ်။အဲ့ခရစ်တော်နဲ့အတူထမြောက်တဲ့အခါမှာကျမတို့ရဲ့စိတ်နှလုံးကလည်းခရစ်တော်နဲ့အတူထမြောက်ပြီးတော့ခရစ်တော်ရှာတဲ့အရာတွေကိုရှာနိုင်လာပြီခရစ်တော်ကဲ့သို့တွေးနိုင်သောသူဖြစ်လာပြီခရစ်တော်မြင်တဲ့ကဲ့သို့မြင်နိုင်သောသူဖြစ်လာပြီသင်သာဆန္ဒရှိမယ်ဆိုရင်ခရစ်တော်စဉ်းစားသလိုမျိုးအရာရာကိုစဉ်းစားလာခရစ်တော်စဉ်းစားသလိုမျိုးသင်ရဲ့အနာဂတ်ကိုသင်စဉ်းစားလာနိုင်ပြီဖြစ်တယ်ခရစ်တော်စဉ်းစားလို့မျိုးသင်ဘေးနာလူတွေအတွက်သင်စဉ်းစားတက်လာပြီဖြစ်တယ်ခရစ်တော်စဉ်းစားသလိုမျိုးသင်ဟာနော်သင်စီးပွားရေးကိုဘယ်လိုတိုးတက်အောင်လုပ်နိုင်လုပ်ရမလဲဆိုတော့သင်စဉ်းစားတက်လာပြီဖြစ်တယ်ခရစ်တော်စဉ်းစားသလိုမျိုးအဲ့ဒီအရာကနေပြီးတော့ရလာတဲ့အကျိုးအမြတ်တွေကဘေး
အတွက်အသုံးပြုရမလဲဆိုတော့သင်စဉ်းစားတတ်လာပြီဖြစ်တယ်။သင်သာဆန္ဒရှိတယ်ဆိုရင်ဘုရားသခင်သင်အတွေးခေါ်ကိုပြောင်းလဲပေးမယ်။သင်အတွေးခေါ်ပြောင်းရင်သင်အနာဂတ်ပြောင်းလဲလာလိမ့်မယ်။သင်ဘယ်သူလဲဆိုတာပြောင်းလဲလာလိမ့်မယ်။